ကျွန်တော်တို့အားလုံးပဒီစိတ်ပူကြပါတယ်အဲ့လိုပဒီစိတ်တဲ့အခါမိမိအဓိဋ္ဌာန်တင်ထားတဲ့အပတ်ရည်ပြည့်သွားသည့်တိုင်အောင်ဒါမှမဟုတ်အ ਨੇ စုံပဒီလေးကိုယ်ပဲပြည့်သည့်တိုင်အောင်စိတ်ကိုတပါးသောမပြေးလွင့်စေပဲမပြန့်လွင့်စေပဲမိမိအာယုံပြူရာဂုံတော်ဂါထာတော်ပရိတ်ပဌံစသည်မှာပဲစူးစိုက်ထားနိုင်တဲ့တမာတိမျိုးရှိနေပြီလားကျွန်တော်တို့လိုအနုဇာဘုဒ္ဓဇင်များအတွက်10မိနစ်15မိနစ်လောက်တမာတိစူးစိုက်နိုင်မှုရန်ကိုခက်ပါတယ်ဒါကြောင့်လဲပဒီနဲ့ပေါင်းမြောက်အောင်မြင်တဲ့ပုံကိုရှားပါလာပါတယ်အဲ့ဒီတော့ပဒီစိတ်တယ်ဆိုတာအခြေခံအဖြစ်ရေပူရအဖြစ်တမထအလုပ်ပေါ့တမထဆစ်ဆစ်ဆိုတာကတကယ်တော့ကာယကံဝစီကံမပါတဲ့မနောကံတက်တက်ပြုရပွားများရတဲ့အလုပ်ပါပဒီစိတ်တယ်ဆိုရင်တော့ကာယကံဝစီကံမနောကံသုံးပါလုံးပါဝင်နေတဲ့အတွက်တမထဆစ်ဆစ်ကြီးမဟုတ်ပေမဲ့နီးလန်းမှန်ရင်တော့ဩဃနမိတ်အစင်းနဲ့ပရိပါကအစင်နာလောက်တော့ရောက်နိုင်ပါတယ်အဲဒီလောက်ရောက်ရင်ပတိလမ်းမှာ60ရာခိုင်နှုန်းလောက်ခရီးပေါက်ပါပြီဂါထာမန္တန်တွေလည်းစွမ်းလာပါပြီအင်းစာမတွေလည်းစွမ်းစားပြုလာပါပြီဘာကြောင့်လဲဆိုတော့စိတ်ရဲ့စူးစိုက်အားကောင်းသွားပြီဖြစ်လို့စိတ်တကူစတင်ထွက်ပေါ်လာတာပါပဲစိတ်စူးစိုက်အားကောင်းတမာတိမရှိလို့ကတော့ရွနေရင်အမြုပ်သာပါဇက်ကထွက်သွားမယ်မန္တန်ကတော့စွမ်းဖို့မလွယ်ပါတခုတော့ရှိပါတယ်ဂုံတော်တွေပွားနေရင်တော့ကုသိုလ်ကံတွေမြင့်မာလာမှာပါပဲ။တမာတိအားပါကောင်းလာရင်တော့ကုသိုလ်ပိုရမယ်ပူစွမ်းလာမယ်။လောဘကိုဥတီတယ်ပြောခြင်းလဲပြောပါ။လောကီပဒီလမ်းမှာပဒီစိတ်နေသူတွေကကုသိုလ်ကြီးတသက်ရဖို့အတွက်ပဒီစိတ်နေတာမဟုတ်ဘူးဆိုတာကတော့အသေးကြပါပဲ။နံပါတ်1ကကုသိုလ်ရဖို့နံပါတ်2ကကံစာတာပွင့်ပြီးလောက်အကန်စည်းပွားပွင့်လန်းလာဖို့နံပါတ်3ကမမြင်ရတဲ့ဘိုးတော်မယ်တော်တိုက်ဆက်တွေစီကနေအကူညီရဖို့နံပါတ်၄တမာတိတွေတက်လာပြီးမိမိလိုက်စားရပညာတွေအစွမ်းတက်လာဖို့အစွမ်းထက်လာဖို့ဒီလိုအချက်တွေကိုလိုချင်ဖြစ်ချင်လို့ဆိုတာမငင်းနိုင်ပါဘူးအခုတင်ပြချင်တာကအဲ့ဒါတွေဖြစ်ဖို့ပဒီကိုစိတ်ဆူဆိုင်အားကောင်းကောင်းတမာတိကောင်းကောင်းနဲ့စိတ်နိုင်အောင်လက်တွေ့တကယ်လုပ်နေတဲ့လမ်းအမှန်ကိုပြပေးချင်တာပါအချိန်ဘယ်လောက်ကြာမလဲကျွန်တော်တို့လိုပါရမီနှူးတဲ့လူတွေအတွက်ကတော့တလပါရမီရင်းတဲ့လူတွေကတော့တရက်တစ်ပတ်ပဲကြာမှာပါစိတ်စူးစိုက်အားတွေတမာတိအလင်းတွေတက်လာမယ်အလုပ်တွေအောင်မြင်လာမယ်ကဲအဲ့ဒီတော့ပတိဘလို့စိတ်ကြမလဲတမထဝိပဿနာတရားတွေအားထုတ်တော့မယ်ဆိုရင်ပရိကံပြုတဲ့အလုပ်ပါလာပါပြီဒီကိစ္စကတော့အားလုံးသိပြီးသားဖြစ်လို့ဘာမှထွေထူးမပြောလို့တော့ပါဘူးပတိကိစ္စတသက်ကိုပဲပြောရအောင်ပရိကံတွေပြုပြီးပြီဆိုတာနဲ့တဲလွတ်လွတ်လပ်လပ်တသက်တသာနဲ့ကြိုက်တဲ့ဣရိယာပုတ်နဲ့နေပါထိုင်ပါရပါတယ်ကျွန်တော်ကရိုးရိုးပဲထိုင်ပါတယ်ပတိကိုလက်တစ်ဖက်နဲ့ပဲကန်ကန်နပနမကကကြိုက်တယ်လို့ကြိုက်ပါ။နေကတော့စိတ်အာယုံလေးရှော့ချလိုက်ပါ။ဘာကူမှမတွေးပါနဲ့။သုံးကတော့စိတ်လေးကိုအသက်ရှူနေတဲ့နာသီးဖြားလေးမှာပဲထားထား၊ဗဒီးကြိုင်တဲ့လက်မှာပဲထားထားအဆင်ပြေပါတယ်။နံပါတ်၄ကတော့ဘာကုံတော်ဘာကာထာမှမရွတ်ပဲဗဒီးကြလုံးချရင်တနောက်တလုံးချရင်နေစသည့်အဖြစ်နေလဲမနေ၊မြန်လဲမမြန်၊ဖြည်းဖြည်းနဲ့မမှန်။စိတ်တွေကနေပြီးလေးလေးနက်နက်အာယုံပြုပါ။တန်လေးထွက်ပြီးစိတ်ကစိုးနေတာကိုအာယုံလေးပြုတ်ပြီးတရားနဲ့ရှင်းပြတဲ့အထိစိတ်သွားကြည့်ပါမိမိစိတ်ကလေးဘဲမှမပြေတော့တာကိုတွေ့ရပါလိမ့်မယ်အခုချက်ချင်းလောက်အခုချက်ချင်းတည်ငြိမ်သွားပါလိမ့်မယ်ငါကတော့ဘလောက်စိတ်ရမလဲဆိုတော့ဗဒီပတ်လေးပါစိတ်ကလေးတည်နေုံမျှစိတ်ပါကြာကြီးမစိတ်ပါနဲ့နားလိုက်စိတ်လိုက်ကြင့်ကြည့်ပါဗဒီနဲ့လက်အပေါ်အာယုံပြုထားရင်လည်းတဖြည်းဖြည်းနဲ့စိတ်ထဲမှာဗဒီလုံးနဲ့လက်ကိုအာယုံထဲရေးရေးလေးပေါ်လာပါလိမ့်မယ်နံပါတ်6ကတော့အဲ့ဒီကနေပဒီလုံးနဲ့လက်ကိုမျက်စိဖွင့်ကြည့်သလိုမြင်လာပြီးဆိုရင်တော့သင်ပဒီလမ်းမှာခရီးပေါက်ပါပြီပဒီသမားကြီးတည်သွားပါပြီနှစ်သက်ရဂုံတော်ဂါထာတရဏဂုံအစရှိသဖြင့်စိတ်ပါတော့စွမ်းပါပြီအလိုရှိရာခဏလေးအောင်မြင်နိုင်ပါပြီကျွန်တော်ကတော့တရဏဂုံကိုစိတ်ပါတယ်စိတ်ဖြစ်လို့ရာကောင်းတဲ့ကိစ္စမှန်သမျှအကုန်အောင်မြင်ပါတယ်အင်းလည်းစွမ်းပါတယ်အစီရင်လေးစီရင်လည်းစွမ်းပါတယ်ဂါထာရွင့်လည်းစွမ်းပါတယ်ဗေဒင်ဟောလည်းမှန်ပါတယ်သင်လဲစွမ်းလာပါလိမ့်မယ်စာကျင့်လိုက်တာနဲ့ကိုစွမ်းပါပြီချက်ချင်းအင်းငိမ့်တဲ့စိတ်ကလေးရဲ့အရသာကိုချက်ချင်းခံစားရပါမယ်မယုတ်ရင်ဗဒီတစ်ပတ်လောက်စိတ်ပြီးတော့စံသက်ကြည့်ပါအားလုံးစင်ပြေကြပါစေ